ကျင်းရကျင်းတာပေါ့ကွယ်ကိုချစ်တဲ့သူနဲ့ကိုတူတယ်ပြောပါပီတိပေါ့အရန်ပါ live say ရောင်းချင်လို့ဒီလောကတွေကိုပြန်ဝင်ခဲ့တာမဟုတ်ပါဘူးဟိုဒီ interview လည်းဖြေခဲ့တာမဟုတ်ဟို live say တွေရောင်းချင်လို့ဒီလို3မိနစ် interview ဖြေခဲ့တာမဟုတ်ပါဘူးပွဲရှာရတာမကြိုက်ပါဘူးဟောကျောင်းဆောင်တယောက်ဖြစ်တည်ရက်တည်လာဖို့ကအများကြီးစူးစမ်းခဲ့ရတာဟိုဘယ်လိုခေါ်မလဲ on course ဆိုဖြစ်လာတာမဟုတ်ဘူးအဓိကတော့ပွဲရှာတာမဟုတ်ပါဘူးဘာလို့ဆိုတော့ရင်ချစ်ချစ်ပြောရရင်တော့အမှုပညာသမားတယောက်ကပွဲရှာမှာအမှုပညာအတိုင်းဝိုင်းတွေကိုပြန်ဝင်လို့ရတာမဟုတ်ပါဘူး။ဒါကလည်းအစရတဲ့ဒီလိုမျိုးအခြေအနေမဖြစ်ခဲ့ဘူးဆိုလို့ရှိရင်မျိုးကပြောမှာမဟုတ်ဘူး။ဟိုက40မိနစ်အရွယ်သူများဆိုဖွားကြီးကိုခေါ်နေပြီကွာ။ဖွားကြီးချက်ကိုလှရပြောရချင်းမှာဘာဖြစ်ပီတိဖြစ်တယ်လေတကယ်။အော်ဟုတ်တယ်လှရတယ်လက်တကောစင်ချူရနာဆိုင်ရသူကသူရဲ့ဆောင်းဘုတ်ကလေးကိုပေါ့နော်အဲပြိုင်မွေးလောက်တာအာဆုပေးရအောင်ငါကတက်ရောက်ပြီးချင်းရင်ပေးရပါရှင့်ဟောအဲဟာကဒီသတင်းကျစရောင်းပွဲတော့လေ Time City မှာလုံးမှာအာ20ရက်နေ့ရနေပြီး22ရက်အတွင်းပေါ့နော်အဲဒါဆိုမျိုးပါမှာပါဘယ်နေ့လဲဆိုတော့ဒါဒေဟတိလောက်ထားမယ်ပေါ့နော်အဲ့ပွဲမှာဆိုရင်သူကဟိုစင်ချူရနာထဲတွေကို 25% နဲ့သူကတချို့ထဲတွေ discount ချပေးမယ်ပြီးလို့ရှင်platinum နဲ့အထည်တွေကိုကြတော့ပုံမှန်ဆိုလို့ရှင်သူကအဲ့လိုမျိုး discount ပေးလည်းမရှိဘူးကိုကကြတော့အလဲကိုကြတော့ 0% နဲ့အရောင်းကိုကြတော့ 5% လို့ပေးထားပါတယ်ဒါကတော့တခုချစ်ချလေးပဲရှင်ဟုတ်တကယ်ညတော့လူပညာသမားဆိုတော့ချစ်လို့ပဲဖြစ်စေမုန်းလို့ပဲဖြစ်စေကိုယ့်ကိုအဲ့လိုထိုးနေရယ်ဆိုတာကကိုယ်ရှင်သန်ရည်တည်ဖို့အတွက်ဟောဘယ်လိုခေါ်မလဲအောက်ဆီဂျင်လေးတစ်ခုပဲလေဘာလို့ဆိုတော့ငယ်တုန်းကကြားဘူးလားငယ်တုန်းကကြတော့အဲ့လိုဂျာနယ်ခစ်ပေါ့နော်ကလောင်ခစ်ပေါ့ကလောင်တော်ထက်တယ်ဆိုတာလူတယောက်ကိုမုံလို့ရှင်အဲ့ကလောင်တော်ပေါ်မှာအဲ့လူနာမည်မရေးတော့အဲ့လူကလည်းဒီလောကကြီးကအပြီးပြောက်သွားတယ်ပေါ့နော်ဆိုတော့အဲ့ကလောင်တော်အရင်တော့ကလောင်အစွမ်းထက်တယ်ဆိုတော့အဲ့ဒါမျိုးအခုကကျတော့ချစ်လို့ပဲဖြစ်စေမုံလို့ပဲဖြစ်စေဆိုရှယ်မီဒီယာပေါ်မှာရှိနေတဲ့အတွက်ဘာပြောကိုရှိရှိနေတာရှင်သန်ခွင့်ပေးနေတာပဲမျိုးကကျေးဇူးတင်ပါတယ်ထိုးတာတွေလည်းအမှန်တမ်းပြောရင်တော့ပြောပါတယ်အမှန်တမ်းပြောရင်မြွေတက်ကအပြင်မှာအဲ့လိုအရင်ပုံပုံလည်းပြောတယ်ဒါအကုန်လုံးသိပါတယ်ဒါပေမဲ့အဲ့လိုတိကျဆောင်တယောက်ဖြစ်လို့ရှင်နေရထိုင်ရမယ်အဲ့လိုပုံစံမျိုးဘောင်လေးရှိရပေါ့အဲ့ဒီပုံမှာမှစူးစမ်းပြီးနေကြည့်ရတကယ်တော့ကိုတိုက်ဟုတ်နေဘူးအဲပြီးတော့နောက်ဟိုအချိန်တစ်ခုမှလည်းပေါ့နော်မျိုးပေါ်မရှင်းတဲ့ဟာလေးရှိတဲ့ဟာလေးပြိသက်အစဉ်ပြောင်မျိုးကဖြည်းဖြည်းချင်းအဲပြောပြသွားမှာပါရှင်းပြသွားမှာပါဒါပေမဲ့အဲ့ဒီပြောပြရှင်းပြမဲ့ဟာတွေကဟိုဘသူ့ကိုမှမထိခိုက်စေချင်တာအထူးသဖြင့်ဟိုကိုယ်ရဲ့မိမသားဖြစ်တဲ့အတွက်ဘုဒ္ဓဘယ်မင်းသားတို့ရောက်မှလည်းမထိခိုက်စေခြင်း။ channel interview မှာလည်းဟိုထိခိုက်ပါစေလို့ဆိုဖြေလိုက်တာမဟုတ်ဘူး။အဓိကမျိုးအမြဲပြောမျိုးငွေကြီးအရှုပ်ရှင်းရှိရလို့ပြောရင်အဲငွေကြီးအရှုပ်ရှင်းတဲ့ပတ်သက်တာဟောမျိုးကရှင်းပြမယ်။လူငွေကြီးအရှုပ်ရှင်းရှိရပြောလူငွေကြီးနဲ့ပတ်သက်တာကိုရှင်းပြမယ်ပေါ့။အဲဖြစ်ပေါ်လာတဲ့ဟာကိုပဲရှင်းပြတာပါ။ဒီဟာကြီးကိုကိစ္စကြီးတစ်ခုကိုပေါ်ကဆောင်းပေးပြီးရှင်းပြတာမဟုတ်ပါဘူး။ခင်ဗျာအရင်ကောင်းတာပေါ့။ဟိုကောင်းတာကြတော့ဒါက928ချစ်တာလေ။ဟိုကောင်းပါလား။ဒါပေမဲ့အမှန်တမ်းပြောတာပါမျိုးကသူများပြောသလိုဘာလဲဟို live say ရောင်းချင်လို့ဒီလောကတွေကိုပြန်ဝင်ခဲ့တာမဟုတ်ပါဘူးဟိုဒီ interview လည်းဖြေခဲ့တာမဟုတ်ဘူးမျိုးကဓမ္မပြကဘယ်မင်းသမီးမှဈေးမရောင်းခင်မှာမျိုးကအရင်ရောင်းခဲ့တာပါအဲ့တော့မျိုး dive poster မလုပ်ရသေးဘူးနေကြာစီရောင်းနေကွာဒီလားနေကြာစီထုတ်ခွန်းထောင်းနဲ့ရောင်းနေချက်မောင်ကျော်ရောင်းနေဘာလာချောင်းကျော်ရောင်းနေမုံငါရောင်းနေငပိတို့စရာရောင်းနေအဲ့တော့ covid မဖြစ်ခင်ဟိုအရင်တည်းကလုံခဲ့အခုဆိုတသား၈နှစ်ဆိုတော့တသားနှစ်နှစ်သုံးနှစ်လောက်ကြာမျိုးရောင်းခဲ့တာကွာဒီလားအဲ့တုန်းလေက online မှာမျိုးရောင်းခဲ့တာဆိုတော့ဈေးရောင်းတာအခုမှဟိုအထူးဆန်းမဟုတ်လို့အဲမင်းသမီးတယောက်အနေနဲ့ဈေးရောင်းတာမဆန်းပါဘူး။ဘာလို့ဆိုဘဝအတွက်အသက်ရှင်ရည်တည်ဖို့အလောက်ကလောက်ကမှာပဲလောက်တဲ့အလောက်ကတမအာဇီဝဖြစ်ဖို့လိုတယ်။ဟိုမင်းသမီးဈေးမရောင်းအောင်ဆိုတာမရှိဘူးလို့ဟိုမျိုးကအရင်ချမ်းသာနေလို့မဟုတ်ပါဘူး။ဘယ်တကယ်ပတ်စံလို့လို့ကိုယ်အိမ်အတွက်တနေရာတစ်ကောင်းကနေကိုရှောင်ခဲ့တာဆိုတော့ဒါကကဟို live stream တွေရောင်းချင်လို့ဒီလိုသုံးမိနစ် interview ဖြေခဲ့တာမဟုတ်ပါဘူး။ဘာလို့လဲဆိုအရင်တုန်းကလည်းရောင်းနေကြအသက်ရှင်ရည်တည်ဖို့တမအားစီးပွားဖြစ်တယ်ဆိုတော့လည်းဘယ်လိုပဲဖြစ်ဖြစ်ကတော့လှူရှားရုံးကနေရအောင်ပါ။ဟောငင်းငင်းလို့ပွဲရှာရဲဆိုတာအမှန်တမ်းပြောလို့ရှိရင်တော့ပွဲရှာရတာမကြိုက်ပါဘူး။ဟောကျောက်ဆောင်တယောက်ဖြစ်တည်ရည်တည်လာဖို့ကအများကြီးစူးစမ်းခဲ့ရတာ။ဟိုဘယ်လိုခေါ်မလဲ on course ဆိုဖြစ်လာတာမဟုတ်ဘူး။ဟိုမျိုးလှုပ်ချင်တယ်ဆိုလို့ရှိရင်ကွာတမီးကိုခေါ်ရိုက်ပါအောင်။ဒါလေးဝင်ကျောက်ဆောင်ကျန်လို့ပါဆိုလည်းဖြစ်တာပဲ။ဒါအရှင်းပြောတော့ကိုကဟိုအပြင်မှာကိုရက်တီရတဲ့ကိုရဲ့ပတ်ဝန်းကျင်တိတိလေးရဆာကိုရိုက်ခတ်လာလို့ကိုကထွက်ပြေးရတဲ့သဘောပါပါဒါဆိုပွဲရှာရဲဆိုတာမရှိဘူးစိတ်ခံစားမှုအတိုင်းပဲသွားတယ်အဲ့ပုံမှာသီးခံတယ်အမျိုးမျိုးစိတ်ဖြည့်ကြည့်တယ်တရားနယ်လည်းဖြည့်ကြည့်တယ်ဟိုကိုကျင်းစာတရားနယ်လည်းဖြည့်တယ်တရားတော်အတိုင်းလည်းဖြည့်တယ်ဘလို့မှဖြည့်ရင်ဖြည့်နေနောက်ဆုံး
ဟိုငငယ်တော့လို့တည်လာမလားကိုစိတ်ကိုယ်တော့ဘောနဲ့ဖြေးလိုက်တာမဟုတ်ဘူးဒါအကုန်လုံးတိုင်မြင်ပြီးတော့မှဖြေးတင်လာပါတော့အရန်အနေအားချက်တယ်ဟိုဟိုတနေရာသွားလို့ရှင်ကိုယ်သူများကြည့်ရယ်ဆိုရင်ကကြည့်ရအကြည့်ကအဲ့လိုပြောပေါ့အဲ့လိုကြီးဖြစ်လို့ကြည့်နေလားဆိုတော့စိတ်ခံနောက်ကျောမလုံးနဲ့စိတ်ခံတိုင်းမူငယ်ရှင်သန်းတာအဆင်မပြေဘူးဆိုတော့အပြင်မှာလဲကိုရီးယားအကုန်လုံးပုတ်ပွင့်လဲပဲပြောနေကြဆိုတော့အဓိကတော့ပွဲရှာတာမဟုတ်ပါဘူးဘာလို့ဆိုတော့ရင်ချေချေပြောရရင်တော့အမှုပညာသမားတယောက်ကပွဲရှာမှာအမှုပညာအတိုင်းဝိုင်းတွေကိုပြန်ဝင်လို့ရတာမဟုတ်ပါဘူး။ဒါဆိုအမှုပညာအတိုင်းဝိုင်းဆိုတာကမိသားစုလိုပဲ။ကိုယ်ကရိုက်ချင်တယ်ဆိုလို့ရှိရင်အဲတမျက်ရိုက်ချင်တယ်အဲဒါလေးရောပါချင်တယ်မျိုးကဆိုရင်တော့သူတို့တင့်တင့်လျောက်ပတ်တဲ့ဟာတစ်ခုမှတော့သူထည့်ပြီးမှာပေါ့။အဲ့တော့အမှုပညာသမားတယောက်တော့ကအမှုပညာလောကတွေကိုပြန်ဝင်ချင်တယ်ဆိုရင်တော့ပွဲရှာစရာမလိုပါဘူး။သူတစ်ဖြစ်မျိုးလည်းတချင်းနဲ့လုံနေအောင်။မြေပြန်နားမထောင်တတ်ဘူး။အောက်ကန်ကန်အကျိုးပဲ။ကိုပြုတ်တိကံကိုကိုထံပြန်လာမှာပဲဘာလို့လဲဆိုတော့လူရတယောက်နဲ့တယောက်နဲ့ရဘူးပြုတ်တိုင်းကားရလို့ပဲကွာအပြန်လန်သူ5ကို5သူ5ကို5ဆိုရင်တားစင်မြေဆက်တန်တရားချိန်မှာမဟုတ်တော့ဘူးပေါ့နော်ဒါကလည်းအစရဲဒီလိုမျိုးအခြေအနေမဖြစ်ခဲ့ဘူးဆိုလို့ရှိရင်မျိုးကပြောမှာမဟုတ်ဘူးအဲ့မှာလည်းလူလန်းသား3ရက်ရှိတာပေါ့နော်အတိုင်းဝိုင်း3ခုမှာပြောတဲ့အကြောင်းက3မျိုးဖြစ်နေတဲ့အချိန်မှာမျိုးတချို့အတိုင်းဝိုင်းတွေဘူးလစ်လူရှုလို့ရတဲ့အတိုင်းဝိုင်းရှိတယ်အဖြစ်မနေယူဆိုင်ရမှာအတိုင်းဝိုင်းရှိတယ်။အဲ့လိုဟာမျိုးပေါ်မှာမူတည်လာပြီးတော့အရန်ဆိုးွားလာတဲ့အချိန်မျိုးလိုမျိုးကရှင်းလိုက်တာ။အစကကြားတဲ့အတိုင်းဝိုင်းတစ်ခုမှာဆိုမျိုးက thank you site တာပေါ့မှန်တမ်းပြောတော့။အားကြာကျွန်တော်ကျတော့ကိုမိသားစုကိုတင်ငယ်ချင်းအတိုင်းဝိုင်းနဲ့နောက်ထပ်အလှော်တစ်ခုပေါ့နော်။အဲ့လိုဟာမျိုးကထိခိုက်လာတဲ့အခါကျတော့ကိုကအရှင်းပြောရင်ကိုရက်တီရတာခက်ခဲလာတယ်။ပြီးတော့လူရဲ့ကိုကိုကြည့်ရဲ့အကြည့်ကတမျိုးပေါ့နော်။အားကြောင့်ရှင်းတာပါ။ကျွန်တော်တော့ဘာမှဟိုမျိုးပြောထားပြီးသားပဲလေ။ဒါရှင်းလို့ရတယ်။အမေအဲ့ဒါဒီလိုလေဟိုပါပေါ့ငငယ်တော့ဆိုဟိုငငယ်တော့တော့ဟိုဟိုပါပေါ့နှချင်တယ်ဒါပေမဲ့နှရပြောခိုင်းရှက်ဒါပေမဲ့အခုအချိန်ကတက်ကြီးနေပြီကွာ40မိနစ်ဆိုတာတော်တော်ကျိုးသွားပြီအဲ့ဒီအချိန်မှာခုခုကိုပြန်ကြည့်ရဲ့အချိန်မှာဘာမှလည်းဟိုခွန်းစိတ်ဆရာမလို့ကွာတိလာဟုတ်အဲ့ဟာအတိတ်ကံကောင်းတာရှိလို့အတိတ်မှာကိုဆိုးတာရှိအဲ့ရဲ့ကောင်းကျိုးဆိုးကျိုးတော့ခံစားရပါဘူးအဲ့မှာကိုယ့်ရဲ့အနေထားလေးကြည့်လိုက်တော့အမေဆိုးလှတာပဲလေနော်အဲ့တော့ဟောနှားရပြောချင်မှာမလှပါဘူးလို့တော့ပြောချင်တော့အခုချိန်မှာနှားရပြောရင်ရဝမ်းတာတယ်ကွာ40မိနစ်အရွယ်သူများဆိုဖွားကြီးကိုခေါ်နေပြီကွာဖွားကြီးချက်ကိုနှားရပြောရချင်မှာဘာပဲပီတိဖြစ်တယ်လေတကယ်အဲ့ဟုတ်တယ်နှားရတယ်ဟိုတေချာတကူကတော့ဟိုဒါကဘုံစာကြီးပြောတာလည်းမဟုတ်မှန်သောစကားကွာဟောသူကတော့အရင်တကူသူဂုံမောင်းနေတယ်လို့ဆိုတဲ့ဟာအတွေးမတွေးစေချင်အမှန်တိုင်းဖြည့်ကြည့်ရှိမင်းမျိုးကရုပ်ဆိုးတဲ့ထဲတော့မပါဘူးလေနော်ဟိုရွက်ချမ်းရေချိုးဆင်းတဲ့အလစ်တက်လေးတော့ကြော်ရယ်လေနော်ဟိုမုံဣအာရဲအော်တော့အဲ့လိုပြောတယ်မလားရှင်မစားတော့တော့လာကြမှာလာမှာဒါပေမဲ့နားလည်းပြတော့ပါတယ်ဟုတ်ပေါ့ခဏပြောတော့နေယူသားမယ်ကျမအပေါ်မှာဘယ်နဲ့ထက်ကြတယ်ပေါက်ထွက်သွားမယ်အစောရန်ချစ်တာငိုလဲချစ်တယ်ရီလဲချစ်တယ်သူစီဆိုရင်အဲညာလုံးမောက်ချိန်ပြီးကြည့်တယ်ပုံမှန်ဆိုတော့အေးပြက်ခံပြီးမကြည့်ဘူးပြီးတော့သူတို့ကြတော့မျိုးနဲ့မတူဘူးလေသူတို့ရဲ့ကြိုးစားအားထုတ်မှုကစနစ်ကြတယ်သူတို့ရဲ့ခံစားမှုတွေသူတို့ကမျိုးသိတယ်သီးခံနိုင်တယ်သူတို့ဒီအဲ့ဘက်ကလူရဲ့ကျိုးစားအောင်မြင်မှုကသူတို့နဲ့ထိုက်တယ်ချိန်တော့ချိန်တတ်တာပေါ့ကိုယ်ချစ်တဲ့သူနဲ့ကိုယ်တူတယ်ပြောရပါပီတိပေါ့အရန်ပါတွတ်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 တွတ